မင်္ဂလာပါမလေးမင်္ဂလာပါဗျကျွန်တော်ပြောင်းနေတဲ့လေထဲမှာစာအုပ်တုပ်ပါတယ်ဗျဟုတ်ကဲ့ပြီးတော့စာရေးတိတ်ပါတယ်နောက်ထပ်ကျွန်တော်မှာဖဲထုတ်လေးထုတ်ပါတယ်ဟုတ်ကဲ့အခုကြည့်ဒီမှာပါရှိလေလို့တေးကြောင်းတို့ကျွန်တော်မှာစတက်ပလာလေးရှိရဦးလေးဒါလေးကိုတခြားတော့ဦးလေးခေါ်ရင်မနေဘူးအော် sorry ဦးဒီနေလာလို့နှစ်ချက်သုံးချက်လောက်နေလာဟုတ်ကဲ့ဒီမှာထားခဲ့လိုက်မယ်ကျွန်တော်ကျွန်တော်ကစာအုပ်တုပ်ရှိရဲ့ဗျဒါဒီနားမှာစာရွက်တွေ့ရက်နဲ့ဘောမန်လည်းပါဒါမမှုပဲယူထားလိုက်ကျွန်တော်ဒီမှာဖဲချက်တွေရှိတယ်နည်းနည်းလေးမလိုက်ကြိုက်တလောက်မလိုက်လို့ရမလိုက်ပဲနော်ဟုတ်ကဲ့ကြိုက်တလောက်ဆိုတလောက်မမယ်ရတယ်မဒီဟာလေးယူလိုက်ပါဒီဟာလေးယူရမယ်ဟုတ်ကဲ့အဲ့တော့တဘောပြောဗျာအကယ်၍သာမနံပါတ်10ရခဲ့ရဆိုလို့ရှိရင်အန်ဒီကစာမျက်နှာ10ကိုလမ်း10ချောင်းရစလုံးကိုမလားမပြောပြရတာအန်တီ sorry တမီးလို့ပြောတမီးလို့ပြန်ပြောကျွန်တော်အဲ့နာကိုဒီမှာကြိုပြီးတော့ရေးနေမယ်အဲ့တော့အခုရတဲ့နံပါတ်ကိုအဲ့ဒီနံပါတ်စာမျက်နှာကိုလှန်လိုက်ပြီပြောရမှာလားပြောရမှာလားနံပါတ်ပြောကျွန်တော်မပြောနဲ့ရေးလိုက်ရောโอเคโอเคကျွန်တော်လည်းဒီမှာ prediction လုပ်လိုက် Oh my god ကျွန်တော်စိတ်ထင်အိုင်နဲ့စာမလားမသိဘူးမှန်တော့မှန်ဟုတ်လားဟုတ်ဒါလားမသိ I don't know ကျွန်တော်မသိဘူးဗျာတကယ်မဟုတ်ကျွန်တော်ပြောခဲ့တယ်ကျွန်တော်မျက်လည်းကမှားသွားနိုင်တယ်လို့ကျွန်တော်ပြောခဲ့တယ်မှန်လို့ရှိရင်ကျွန်တော်ကကူညီမှာကျွန်တော်ရဲ့စာရေးလေးကကူညီလိုက်မယ်ဘယ်လိုကူညီမလဲဆိုတော့ဗျာဒီကျွန်တော်ရေးလိုက်တဲ့ဟာဟဲ့ဟဲ့ဟဲ့မိသက်ကလေးပဲခေါ်တော့ဒီထဲမှာစာရေးလေးတွေထွက်လာပါဗျာ INTE NTION intention မှားပါလေမနော်ပါလေ yesintention အဲ့ရမဲ့ခက်ခဲတယ်ကွာစဉ်းစားခဲ့လေ yes ပါကျွန်တော် no ပါနောက်ဆုံးတော့စူးစမ်းကြည့်မတိုင်း yes ဆိုပြီးတယ်စိတ်တော့မကောင်းပါဘူး no ပါဟုတ်ကဲ့